စိုက်ပျိုးရေးမွေးမြူရေးနဲ့ဆင်မြောင်းဝင်ကြီးဌာနစိုက်ပျိုးရေးသုတေသနဦးစီးဌာနအနေဖြင့်မြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံကြားမြန်ဆန်စွာအကျိုးဖြစ်ထွန်းစေမယ့်စီမံချက်များ Quick Impact Projects QIP အကောင့်ထဲပေါ်ဆောင်ရွက်ရန်အကူအညီပေးရေးသဘောတူစာချုပ်အရစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးနဲ့တောင်သူလယ်သမားများ၏လူမှုစီးပွားဖွံ့ဖြိုးရေးတွေအထောက်ခံဆက်နှင့်အထောက်ခံဆက်ထားမည့်အဆောက်အဦ Dryer and Dryer House for Agriculture Development and Farmer Welfare စီမံကိန်းနားလည်မှုစာချုပ်လာကို2024ခုအောက်တိုဘာလ14ရက်နေ့တွင်သဘောတူလက်မှတ်ရေးထိုးပြီးစတင်အကောင့်ထဲပေါ်ဆောင်ရွက်ခဲ့ပါတယ်။စပားရည်သိမ်းပြီးပါကစပားစင်များကိုတက်နိုင်သမျှအမြဲဆုံးအထောက်ခံရန်ရည်ကြီးပါတယ်။အကောင်းဆုံးမှာ24နာရီအတွင်းအစိုးရရှော့ချရန်ဖြစ်ပါတယ်။အထောက်ခံရတွင်နောက်နေခြင်းမပြည့်စုံသောအထောက်ခံခြင်းသို့မဟုတ်မထိရောက်သောအထောက်ခံခြင်းသည်စပားအရှိသွေးကိုလျော့ကျစေပြီးဆုံးရှုံးမှုများဖြစ်ပေါ်စေပါတယ်။စပားစီများရဲ့အဆိုတက်ကိုရှော့ချရန်အတွက်တင်တော်သောအထောက်ခံတဲ့နည်းစနစ်သည်စပားအရှိသွေးကိုမြင့်တင်ရန်အဓိကအရေးကြီးသောအချက်ပင်ဖြစ်ပါတယ်။ရှိသိမ်းပြီးတော့သင်းနယ်များ၏အရေးသွေးသည်အထူးသဖြင့်မိုးရာသီတွင်ရာသီဥတုအခြေအနေပေါ်လုံးဝမူတည်ပါတယ်။အကယ်၍ပတ်ဝန်းကျင်သည်အလွန်ဆွတ်ဆွတ်ပြီးမိုးရွာပါကစပါးကိုနေလန့်အချောက်ခံခြင်းနေလန့်အတိုင်းအချောက်ခံပြီးဆိုပါကအချိန်ပူကြရုံမကလှုပ်သားလိုအပ်ချက်ပိုမိုလာမည်ဖြစ်ပါတယ်။ထို့အပြင်အညာပေါက်သည့်ပြဿနာများဖြစ်ပေါ်လာနိုင်ပြီးစပါးရည်သွေးကျဆင်းလာမည်ဖြစ်ပါတယ်။ထိုအခြေအနေမျိုးတွင်စပါးအချောက်ခံဆက်အသုံးပြုနိုင်ပြီးဆိုပါကတောင်သူလယ်သမားများသည့်အရှိသွေးကစပါးများရရှိပြီးထုတ်လုပ်မှုစွမ်းရည်ကိုမြင့်တင်နိုင်ခြင်းဝင်ငွေတိုးခြင်းစတဲ့အကျိုးကျေးဇူးများခံစားရမှာဖြစ်ပါတယ်။စီမံကိန်းလုပ်ငန်းများအနေဖြင့်2024-2025ဘဏ္ဍာရေးနှစ်တွင်စိုက်ပျိုးရေးသုတေသနဦးစီးဌာနစပါးစီဝဥယျာဉ်သုတေသနဌာနစုရေစင်း၌အထောက်ခံဆက်ထားရှိရန်အစအဦးတိဆောက်ခြင်းအထောက်ခံဆက်တက်ဆင်ခြင်းလုပ်ငန်းများကိုလမ်းညွှန်ချက်များနဲ့အညီတင်နာရွေးချယ်စီစဉ်ရေးလုပ်ငန်းများကိုဆောင်ရွက်ခဲ့ပြီးတင်နာလုပ်ငန်းအောင်မြင်သောကုမ္ပဏီမှစိုက်ပျိုးရေးသုတေသနဦးစီးဌာန၏ကြီးကြပ်စီမံမှုဖြင့်အကောင့်ထဲပေါ်ဆောင်ရွက်ခဲ့ပါသည်စီမံကိန်းလုပ်ငန်းများကို2025ခုနှစ်ဇန်နဝါရီလတွင်စတင်ဆောင်ရွက်ခဲ့ရာ2025ခုနှစ်မတ်လတွင်အပြီးဆောင်ရွက်နိုင်ခဲ့ပြီးအချောက်ခံဆက်စမ်းသက်လက်ပတ်ချင်းကိုဇွန်လဇူလိုင်လရေစပါးရိတ်သိမ်းချိန်တွင်ဆောင်ရွက်နိုင်ခဲ့ပါတယ်။အချောက်ခံဆက်သည်ထောင်းလိုက်အချောက်ခံစနစ်ဖြစ်ပြီးတစ်ခါအချောက်ခံရအတွက်စပါးတင်းတရံမှတင်း150ခန့်လိုအပ်ပြီးအချောက်ခံချိန်မှာစပါးစိတ်တွင်ပါဝင်သောအဆိုရပေါ်မူတည်၍9နာရီမှ8နာရီကြာမြင့်ပါတယ်။စပါးအချောက်ခံစိတ်လက်ပတ်နိုင်ရန်လမ်းညွှန်ချက်များအရာစိတ်ခွဲမိစပါးများသာမကမျိုးအဖြစ်ပြန်လည်အသုံးပြုမည့်စပါးများအတွက်ပါအသုံးပြုနိုင်ပါတယ်။စပတ်ကွန်လောင်စာအသုံးပြု၍လေအပူချိန်ကို40ဒီဂရီဆက်စီယပ်မှ60ဒီဂရီဆက်စီယပ်ဖြင့်ချိန်ညှိ၍အသုံးပြုနိုင်ပါတယ်။သီးနှံများအချောက်ခံရန်အချိန်ကိုသက်သာစေုံများမကသီးနှံအတွက်ယုံကြည်မှုရှိပြီးအရေးသွေးမြေစပါးများအတွက်ဝင်ငွေပိုမိုရရှိနိုင်စေပါတယ်။စပါးစိုက်ပျိုးထုတ်လုပ်သူများဒေသခံစီးပွားရေးလုပ်ငန်းရှင်များနှင့်ကျေးရွာလူမှုအဖွဲ့အစည်းများ၏အိန္ဒိယနိုင်ငံနှင့်ပြည်သူပြည်သားများကိုဝမ်းသာပီတိကျေးဇူးတင်စကားများအားတင်ဆက်လိုက်ရပါတယ်။မွန်းတဲ့ကွန်ကြီးကတောင်ဦးအောင်ကျော်လင်းဖြစ်ပါတယ်။ကျွန်တော်ရွာမှာရေသိမ်းပြီဆိုရင်ကျွန်တော်က6လမ်းရတယ်ပထမအခက်ခဲပေါ့ဒီမိုးရွာဒီဆိုရင်ကျွန်တော်ရွာတဲ့အချိန်မှာရုပ်လိုက်ဆဲလိုက်ဆိုတော့ကျွန်တော်လောကလည်းပုံပုံနဲ့အချိန်လည်းပူးကြနေတယ်ဒီဆီယာမတို့နဲ့ဆက်ဆက်ပြီးတော့ကျွန်တော်ဒီဒိုင်ယာ6ခန်းတွေကိုလာပို့တဲ့အချိန်မှာကျွန်တော်တစ်ခါပဲပို့လိုက်ရတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဟိုဒါ6ခန်းနဲ့ဘလောက်ရောက်ခိုင်းနေဆီယာမကြီးကျွန်တော်တို့ကလည်းဟိုနေတာဘယ်လောက်ပြီးထားမယ်ဆိုပြီးပြောလိုက်တာနဲ့ကျွန်တော်မှသိပြီးပြီးတော့နောက်တစ်ချက်ကတော့ကျွန်တော်တို့ရဟိုလိုဒါထောက်ပံ့ပေးထားတဲ့အိန္ဒိယနိုင်ငံကိုလည်းကျွန်တော်တို့ရဲ့တောင်သူလက်သမားတွေကဟိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ဒီတော့အုပ်စုဘုန်းနဲ့ကွင်ကြည့်ပါကိုကြည့်လွင်နဲ့ကျွန်တော်တင်ပြချင်တာကတော့ကျွန်တော်ဒီအလုပ်သမားနဲ့စားပါရပေါ့နော်ဒီအထောက်ခံချက်ကလေးတွေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့အလုပ်သမားခွာလွတ်တယ်ပေါ့ဒီရက်ထင်းနဲ့ထောက်တယ်ပေါ့အားလေးပဲကျွန်တော်တင်ပြချင်ကျွန်တော်အခုတဘာကြတော့မြန်နေလေခုကျွန်တော်တောင်သူတွေကြတော့အလုပ်သမားခေါ်ပြီးတော့မှ4ရက်5ရက်လှမ်းရတယ်ဒါကြောင့်လှမ်းရတော့ဘူးဟုတ်ကဲ့မုန်းနဲ့ခွင်ရမှာဆက်မရှိတော့ကျွန်တော်နေသားသမားလည်းခေါ်လို့မရဘူးခြားပါနေရဖြစ်အဲ့တော့ကျွန်တော်တို့ကဒီလိုပဲလာပြီးတော့အချောက်ခံရတယ်နောက်အိန္ဒိယလိုထောက်ပံ့ထားတဲ့အားလေးလည်းကျွန်တော်ကျေးဇူးတင်ပါတယ်စိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးနဲ့တောင်သူလယ်သမားများ၏လူမှုစီးပွားဖွံ့ဖြိုးရေးအတွက်အထောက်အကူဖြစ်စေမယ့်အထောက်ခံဆက်နှင့်အထောက်ခံဆက်ထားမည့်အဆောက်အဦ Dryer and Dryer House for Agriculture Development and
Farmer Welfare စီမံကိန်းကိုပံ့ပိုးပေးမှုအတွက်တောင်သူများပြည်တွင်းစီးပွားရေးလုပ်ငန်းရှင်ပညာရှင်နဲ့သုတေသီများကိုစားစိုက်ပျိုးရေးမွေးမြူရေးနဲ့ဆည်မြောင်းဝန်ကြီးဌာနမှလည်းအိန္ဒိယနိုင်ငံနှင့်ပြည်သူများအားအထူးပင်ကျေးဇူးတင်ရှိပါကြောင်းမှတ်တမ်းတင်ဆက်လိုက်ရပါတယ်ရှင်။